စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထိမကိုင်နေရမပြောင်းရွှေ့ကြပါနဲ့ People's Print ကြည့်ရှုသူများမင်္ဂလာပါရှင်မြန်မာခေတ်မှာကမ္ဘာအင်အားကြီးနိုင်ငံတွေကြားနျူကလ িয়ার လက်နက်ရေးရပြိုင်ဆိုင်မှုတွေဟာစစ်အေးခေတ်ထက်စာရင်နှိပညာပိုင်းကိုအများကြီးပိုအာရုံစိုက်လာနေကြတာမြင်သာပါတယ်နျူကလ িয়ার လက်နက်ပြိုင်ပွဲတွေအလားအလာဟာဘလောက်ထိကျေပြန့်လာမလဲဆိုတာကိုမှန်းဆလို့မရပဲစိုးရိမ်စရာကောင်းနေတဲ့အခြေအနေလေးဖြစ်ပါတယ်။ဒါကြောင့်အခုတစ်ပတ်ပြောပြအောင်မယ့်အစီအစဉ်အတွက်တရုတ်ရောအမေရိကန်ပါအလေးအနက်ပြန်သုံးသပ်ရမယ့်ခေတ်သစ်နျူကလ িয়ার အားပြိုင်မှုများဆိုတဲ့ဆောင်းပါးကိုရွေးချယ်ထားပါတယ်။ယူကရိန်းစစ်ပွဲအရှိလေပိုင်းပြည်ပခါတွေကိုတကဘာလုံးအထက်အာယုံစိုက်နေတဲ့အခြေအနေမှာအမေရိကန်ရဲ့အာယုံစိုက်မှုဟာရုရှားနဲ့အီရန်လိုပြိုင်ဘက်တွေစီအထက်အဥတည်နေပါတယ်။ဒါပေမဲ့အမေရိကန်ရဲ့နံပါတ်1အန်ဒရယ်အကြီးဆုံးပြိုင်ဘက်ဟာတရုတ်သားဖြစ်တယ်ဆိုတဲ့အတွင်းမြင်ကိုတော့အင်ဖြူတော်ကခိုင်ခိုင်မာမာဆုပ်ကိုင်ထားစေပါကင်ကနန်းတွေအရတော့နျူကလ িয়ার စစ်လက်နက်တွေပိုင်ဆိုင်မှုမှာတရုတ်ဟာရုရှားနဲ့အမေရိကန်နောက်အတော်လေးပြတ်ကျန်နေစေပါဒါပေမဲ့သမ္မတရှီကျင်းဖင်ကတရုတ်စစ်တပ်ကိုကမ္ဘာထိပ်တန်းအဆင့်အထိရောက်ရှိအောင်လောဘတကြီးချက်ထွင်တိစောက်နေခြင်းနဲ့အတူတရုတ်ရဲ့နျူကလ িয়ার လက်နက်တွေတိုးမြှင့်ပိုင်ဆိုင်ရေးအထောက်မှုဟာတစ်နှစ်ထက်တစ်နှစ်အရှိန်ပိုကောင်းလာနေပါတယ်ဒါကြောင့်လေအမေရိကန်ဟာတရုတ်ကိုတံပြန်ဖို့အတွက်အရှိအာရှဒေသကိုအာရုံစိုက်တဲ့နျူကလ িয়ার မူဝါဒကိုပြန်လည်အသက်သွင်းဖို့ပြင်ဆင်လာတာပါ။ဩဂတ်29ရက်နေ့မှာတော့တရုတ်ရဲ့ကာကွယ်ရေးဝန်ကြီးဌာနပြောရေးဆိုခွင့်ရအရာရှိဟူဂျင်းကအမေရိကန်ဟာနျူကလ িয়ার လက်နက်တွေဖျက်သိမ်းရေးပပျောက်ရေးကိုသာပုံမှန်ဦးစားပေးသင့်ပြီးတရုတ်အပေါ်ရန်လိုပြစ်မှတ်ထားတဲ့စစ်အေးခေတ်နျူကလ িয়ার ပြိုင်ဆိုင်မှုအတွေးအမြင်မျိုးကိုဆွန့်လွတ်တင်တယ်လို့ဝေဖန်ပြောကြားလိုက်ပါတယ်။အမေရိကန်ဟာ၄နှစ်တကြိမ်မုန်းမံပြောင်းလဲလေးရှိတဲ့နျူကလ িয়ার ဖျက်ချမှုအညွန်မဟာဗျူဟာတွေအရအခုအခါမှာတော့အရှိအာရှကိုအလေးထားစဉ်းစားတဲ့လမ်းကြောင်းစီပြောင်းလာတာတွေ့နိုင်ပါတယ်။ဒါကလည်းသမ္မတဂျိုးဘိုင်ဒန်ရဲ့အဆိုအရဟာတရုတ်ကိုအဓိကပြိုင်ဘက်ဖြစ်စဉ်းစားထားတာတရုတ်ရဲ့နျူကလ িয়ার လက်နက်တိုက်ကအလင်းအမြန်ကြီးထွားလာတာတွေကိုစိုးရိမ်တာတွေကြောင့်ဖြစ်ပါတယ်။2020ပြည့်နှစ်တုန်းကတရုတ်မှာနျူကလ িয়ার ထိပ်ဖူးလက်နက်200ဝန်းကျင်သာရှိခဲ့ရကနေအခုအခါ900လောက်ထိများပြားနေပြီလို့ခန့်မှန်းရပါတယ်။2030ပြည့်နှစ်ကုန်ကြရင်တော့အရေးအတွက်1000ကျော်လာမယ်လို့ယုံကြည်ရပါတယ်။အမေရိကန်ကတော့အမျိုးအစားပေါင်းစုံနျူကလ িয়ার လက်နက်9000ကျော်ကိုပိုင်ဆိုင်ထားပါတယ်။ဆိုဗီယက်ပြည်ထောင်စုပြိုကွဲပြီးစစ်အေးခေတ်အဆုံးသတ်သွားတဲ့နောက်ပိုင်းစူပါပါဝါနိုင်ငံကြီးတွေဟာနျူကလ িয়ার လက်နက်ချဲ့ထွင်တိစောက်မှုတွေကိုရှော့ချလိုက်ပြီးမဲ့တရုတ်ရွေးချယ်လိုက်တဲ့လမ်းကြောင်းကတော့အမေရိကန်အထွတ်စိတ်ပူစရာဖြစ်နေတာလက်တွေ့ကြပါတယ်။တရုတ်ဟာသူတို့ရဲ့နျူကလ িয়ার လက်နက်တိုက်ချဲ့ထွင်မှုတွေကိုနိုင်ငံရဲ့လုံခြုံရေးအတွက်အာမခံချက်ရှိစေဖို့လုံလောက်တဲ့အနိုင်ဆုံးပမာဏမှာပဲထားရှိမယ်လို့ပြောကြားထားပါတယ်။ပြီးတော့အဲ့ဒီလက်နက်တွေကိုလက်ဦးမှုယူတိုက်ခိုက်တဲ့တနည်းအားဖြင့်ထိုးစစ်ဆင်တဲ့ရည်ရွယ်ချက်အတွက်အသုံးပြုမှာမဟုတ်ဘူးလို့ဆိုပါတယ်။မူအားဖြင့်တော့ဒါကအမေရိကန်ကင်ဆွဲထားတဲ့ရည်တည်ချက်နဲ့ဖြောင်းဖြောင်းကြီးဆန့်ကျင်နေပါတယ်။အမေရိကန်ဟာကမ္ဘာပေါ်မှာနျူကလ িয়ার လက်နက်ပိုင်ဆိုင်မှုဒုတိယအများဆုံးနိုင်ငံဖြစ်ပြီးလိုအပ်လာရင်အဲ့ဒီလက်နက်တွေကိုထိုးစစ်အတွက်အသုံးပြုတိုက်ခိုက်ခွင့်ပြဋ္ဌာန်းထားပါတယ်။ဒီတော့တရုတ်ရဲ့မူဝါဒကပိုသိမ်မွေ့ပြီးရန်လိုမှုပိုနှဲပါတဲ့အထိပ္ပယ်ဆောင်နေပါတယ်။ဒါပေမဲ့လည်းအဓိကပြဿနာကတော့တရုတ်ဟာအဲ့ဒီမူအတိုင်းအမှန်တကယ်လက်တွေ့ကျင့်သုံးပါမယ်လို့အာမခံချက်မပေးနိုင်တာပါပဲ။ရုရှားကယူကရိန်းကိုကျူးကျော်စစ်အစပြုခဲ့တာ၊မြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်စီမံကိန်းတွေချဲ့ထွင်လာနေတာတွေဟာကမ္ဘာတစ်လောမှာနျူကလ িয়ার ချင်းချောက်မှုကိုတကြောအပြန်မြင့်တက်လာစေသလိုနိုင်ငံပေါင်းများစွာဟာလည်းနျူကလ িয়ার နဲ့တိုက်ခိုက်ခံရရင်ဘယ်လိုတံပြန်မလဲဆိုတာတွေကိုအလေးထားစဉ်းစားဖို့လိုအပ်လာပါတယ်။အမေရိကန်ဟာဂျပန်၊တောင်ကိုရီးယားတို့အပြင်နေတိုးစစ်မဟာမိတ်အဖွဲ့ဝင်နိုင်ငံတွေရဲ့နျူကလ িয়ার ချင်းချောက်ခံရမှုကိုကာကွယ်ဖို့ပိုပြီးတောင်းဝန်ရှိလာနေပါတယ်။အဲ့ဒီအချိန်တွေမှာပဲတရုတ်ရဲ့နျူကလ িয়ার လက်နက်တိုက်ချဲ့ထွင်မှုတွေကိုပါကြုံလာရတဲ့အခါမှာတော့အမေရိကန်အစိုးရအနေနဲ့စစ်အေးခေတ်နျူကလ িয়ার လက်နက်အပြိုင်တပ်ဆင်မှုမျိုးကိုရှောင်လွှဲခြင်းရင်တောင်းအချိန်နေပေးပါမလားလို့မေးခွန်းထုတ်စရာတွေဖြစ်လာပါတယ်။စစ်အေးခေတ်တုန်းကဆိုဗီယက်နဲ့အမေရိကန်တို့ကြားကနျူကလ িয়ার ဆက်လက်နက်ပြိုင်ဆိုင်မှုဟာဒုံးကျည်ထိပ်ဖူးတွေအရေးအတွက်များပြားတာကိုဦးစားပေးခဲ့ပေမဲ့မြန်မာခေတ်တရုတ်အမေရိကန်အားပြိုင်မှုမှာတော့နှိပညာကဏ္ဍကပါအရေးပါလာပါတယ်။ဒုံးကျည်ထိပ်ဖူးတွေဘလောက်မြန်မြန်ပိုင်ဆိုင်သလဲဆိုတာကအရေးပါနေစေဖြစ်ပေမဲ့ဒုံးကျည်တွေကိုဘလောက်မြန်မြန်ပြစ်ခတ်နိုင်သလဲဘလောက်မြန်မြန်ဖြန့်ကျက်နိုင်သလဲဆိုတဲ့နှီးစနစ်တွေမြန်နှုတ်အရမ်းမြင့်မြင့်ပြန်တန်းနိုင်တဲ့ hypersonics နှိပညာတွေအဲ့ဒီဒုံးကျည်တွေကိုပြစ်ချနိုင်မယ်လေကြောင့်ကာကွယ်ရေးစနစ်တွေမှာပါအပြိုင်ဖြစ်လာကြတာပါ။ဒါလက်ပြဒုံးကျည်တွေထိန်းချုပ်ရေးဆိုင်ရာ INF စာချုပ်2019ခုနှစ်မှာပြက်ပြဲသွားတာ2026ခုနှစ်ကြာရင်မဟာဗျူဟာမြောက်နျူကလ িয়ার လက်နက်တွေကန့်သက်ရေးဆိုင်ရာစတစာချုပ်ကတက်တန်းကုံဆုံတော်မာတွေကိုထည့်စင်းစားရင်နျူကလ িয়ার လက်နက်ပြိုင်ပွဲတွေရဲ့အလားအလာဟာဘလောက်ထိကျေပြန့်လာမလဲဆိုတာကိုမှန်းဆလို့မရတဲ့အခြေအနေပါတရုတ်ဟာလက်ရှိနျူကလ িয়ার လက်နက်ထိန်းချုပ်ရေးဆိုင်ရာသဘောတူစာချုပ်တွေမှာ
Bawa lembah itu buat tawshau nyesang kebare. Adi esa, tiyoga P5 lukore nuklear lembah bay nangan ngaku supang bi. Tuhse, tamam ho jujosi adua. Adi pia abjil lembah itu atau mampu bawa sura kadi sajung mio chok supu daytun hawar. Di supu jaha, caya rana wen chubi mele. Amerika ni amye maro. Nangan ye nuklear lembah bay samu ada jago. Cijung mido awt tiyosi ga le pia jen samu lu tuhse apini bare. อากุศลอเมริกันยุโรปไปก็จะยุ่ยยุ่ยนี่กันแล้วนี่ปีอินฟิโรมาตมราเตียวตีจับเอาพยองเล่ลาโรมาบ้าเอริตมราเตฮะจะยุ่งในอเมริกันจ้ากันนิวเคลียร์เล่นในสัญญาอาบยังมุกโก้กามอเดชูกุยดคุซีอูดีพยองเล่ตัวเอาปูบีอายุสัยอัตบุลูบาร์เร่ทวิเมตเชนเนมาเว่ยังเป็นนานงานจ้ามาสิเอเคตุยโคเซนเดอเมียนดูโก้อปีดันสุนลพูลูลูลาลาอัตินชินยามาบ้าตีจาระก็รอสิเอเคพยัตมุริฮะ กบ้าจีด้วยเช่นเช่นเล่นเด็กงั้นสาธุกูปูชาเก็บบีบาร์บีอะไรก็รอนิวเคลียสเล่นเด็กดีกูอะตัวอาสามาชีเชื่อถือตีสาวท้ากันสาวท้าระฮะประตูจวนมาจูมชีนายบุสุเรชิวเชนลาเรชีตียาวะแต่ยูเนอเมริกันอับบาวินนั่งเงินกาตายวงฮะทูบิโอโชว์ทวีลาเรนั่งเงินกาปรีบคารีอับยายมูเรโกอาจารย์พิวบีแลนฮังสีเปียมาเช่าเต็มบุสุรากรอันเยี่ยมแบบเช่นเช่นนั่งลงตัวนายมาพิบาร์เช่น อีพอสปริงเก็บยาเอาเมซี่เซงก็รอปัสเซนต์นิ่งกันหน่อยเนี่ยฉันน่าอิจฉาในมาเต้นสปินนี่รับเชื่อปาร์เช่สเปอร์รี่ไทเบอรี่พงเจ้าทาวเรียนยาริมาต้องผิวบิบิเม่มาปอกเว็บเจนี่เร่แต่เจ็บปงทงจีเน่จีจันซาราเรโก้มาที่มาไกลเนี่ยมาพยองช่วยจับบ้านเอง